ကျွန်တော်ကခံခေါ်တို့မတူပီတို့ပလက်ဝါတို့အဲ့ဒီကျွန်တော်ကအဲ့လိုကိုကိုမြင့်မြတ်နေရလဲကိုမြင့်မြတ်နေရလဲတကားလုံးအတွဲဆိုတော့ဟုတ်ချင်းပြီပါပေါ့ပါတယ်ပါတယ်မတူပီတို့ပလက်ဝါတို့ကချင်းပြီပဲရောက်ပါတယ်ဟုတ်ဗီဒီယိုတွေမှာတော့အများကြီးပေါ့ရုပ်ရှင်မှာတော့ဒါက3ကားမြောက်3ကားတတိယကားပေါ့ကျွန်တော်တို့အာတော်တော်ဖြစ်နေလားဆိုတဲ့ကားရယ်နောက်ပြီးတော့နောက်တကားကနောက်တကားကမမှတ်မိတော့နောက်ဒါအတွက်ဇာလိုက်ကတော့ဟာ3ကားမကောက်4ကားရှိပြီကျွန်တော်တို့နောက်ဟိုမှာအဲတဝဲဘက်မှာတွေ့ရထားတဲ့တောပေါက်မျိုးပေါ့အဲ့ဒါတော့မတင်အဲအဲ့ဒါလည်းမတင်ရသေးဘူးဟုတ်တယ်အဲ့ဒါမတင်ရသေးဘူးနောက်တင်ပြီးသွားတာရွှေမုံနဲ့ကားတကားရယ်အဲဆိုတော့ကိုမြမြရဲ့စိတ်နေစေတာကတော့သူကတော့အင်မတန်ရိုးရှင်းတဲ့သူပေါ့နော်စိတ်အယံရှင်းတယ်ပြီးတော့တိတ်စကားကြီးအများကြီးမပြောဘူးသူအပြင်မှာတွေ့ရင်သူအော်မင်းသားမြမြတ်အော်ဟုတ်ဟုတ်ဟုတ်လားဒီလိုလေးပဲနေရသူကအရန်စိတ်ရိုးရှင်းပြီးအရန်ပြေသွားတဲ့သူပါဘာမှစကားအပူလည်းမပြောတဲ့သူချစ်စရာကောင်းတဲ့သူအော်ကြတာဒီကားဆိုရင်ကြားတယ်အဲ့လိုနှစ်ယောက်တော့ရတာအားကြားတယ်ကျွန်တော်သူ့လိုနေနေတာတို့ရဲ့အေးဆေးပဲဘယ်ချင်းပဲဘယ်ချင်းကြီးကြီးကိုမြမြတ်ကြည့်လိုက်ဟိုဟိုဘန်ကောက်သွားလဲအားကစားပေါင်းမိနေပဲသားလေးပွေထားတာပဲအေးဆေးပဲအရန်ကိုလူသားစံတယ်ဗျာသူရဲ့နေထိုင်မှုပုံစံကလူသားအရန်စံတဲ့အတွက်ကျွန်တော်အရန်အားကြပါတယ်အရန်လည်းလေးစားပါတယ်ဟာတကယ်ပြီးတော့အောင်မြင်မှုဆိုလည်းအကြီးရထားတယ်ဒါပေမဲ့အဲ့ဒီပုံမှာလည်းသူဘာမှမမှချင်းမရှိဘူးပရော့ဘာမှမဖြစ်ဘူးအေးဆေးပဲတကယ်လူသားစံတယ်ဟုတ်သူနဲ့တွေ့ရတဲ့ကားရဲ့မှာဘူးလေးမှတ်ရရှိတယ်ပြီးတော့သူကအဲ့လိုထာတာကားရဲ့မှာသူလည်းရမ်းရှိရတော့အပြင်မောင်းတည်ပြီးတော့နေတဲ့သူတွေကဘယ်လိုပုံစံမျိုးရှိတယ်ကိုလည်းတော့မသိဘူးတချစ်တစ်ခါတလေကြမှသူကအဲ့လိုဇကားရီကပုံစံမျိုးတစ်ခါတလေမှတွေ့ရတာအပြင်မှာအဲ့လိုမျိုးကရှားတယ်အရန်ရှားတယ်တစ်ခါတလေသူတို့ကျွန်တော်တို့ဇကားစုဖွဲ့ပြောပြီးတော့အရန်ဟိုဘယ်လိုပြောမလဲပျော်နေရတဲ့အချိန်ကြမှာတစ်ခါလေပုံမှန်သူကသူအေးဆေးဆေးပဲဂိမ်းကစားနေတာများတယ်ဂိမ်းစားဇကားလည်းတိတ်မပြောဘူးကျွန်တော်ကျဂိမ်းကစားကူလည်းကြိုးစားကြည့်ပါတယ်တော်မကစားတတ်ဘူးပြင်တယ်ဒီတင်နိုင်မှလည်းဒီနေ့ကစားလေးအသေးပါမျက်တူလေးနဲ့အောင်ဆုံးဟုတ်ကျွန်တော်မဆုံးမှုသေးဘူးကျွန်တော်တခါမဆုံးမှုသေးဘူးကျွန်တော်တောင်ဆိုးဆုံးတဲ့ကအဲ့ဒီမျက်တူလေးကိုဝင်ရှိနေတဲ့အချိန်ကိုဆုံးတာကိုဝင်ရှိတဲ့အချိန်ကိုဆုံးတာအဲ့ချိန်မှာတော့အာသူအမျိုးသမီးနဲ့နေတိုင်းဖုန်းတွေပြောဆိုရင်ပူပန်နေရတော့အဲ့လိုမျိုးတွေ့ရပါတယ်ဒီကားဆိုတော့တွေ့ဖို့များတော့ဒီကားတော့ပြောလို့မရအောင်တွေ့နိုင်တယ်ကျွန်တော်